idea master မြန်မာမှာကျူဆိုပါတယ်ဒီနေ့ပြပြသွားမှာကတော့ကျွန်တော် Chrome browser မှာ VPN အလွယ်တကူဘယ်လိုထည့်မလဲဆိုတာပြပြသွားမှာဖြစ်ပါတယ်ဒီနေရာမှာဘာမှမရှိပါဘူးเนาะဟုတ်ပြီ Chrome browser မှာ VPN ထည့်ဖို့ဆိုလို့ရှိရင် search bar မှာ free VPN for Chrome ဆိုတော့ရှာကြည့်ရပါမယ်ဟုတ်ပြီဒီမှာကျွန်တော်အောက်က description မှာလည်း link ချပေးထားပါတယ် free VPN for Chrome ဆိုတာတစ်ချက်လောက်နေလိုက်ပါဟုတ်ပြီဒီစာမျက်နှာထဲရောက်လာပြီပေါ့နော်ဒီထဲရောက်လာပြီဆိုလို့ရှိရင်ဒီမှာ add to Chrome ဆိုတာဒီလိမ့်မယ်ဒီအောင်ချက်လောက်နေလိုက်ပါဟုတ်ပြီ pop up box တစ်ခုချက်လာပါတယ်ဒီမှာ add extension ဆိုတာနေလာပါဟုတ်ပြီဒီမှာသူအလုပ်စလုပ်နေပါပြီတောင်းလို့ဆွဲနေပါပြီသူ့အလိုနဲ့သူလုပ်ပြီးတော့မှဖြစ်ပါတယ်ဒီ VPN က 100% free ဖြစ်တယ်လို့တောင်းရတာလဲတော်တော်လေးတော့အဆင်ပြေတော့တော်တော်များများလည်းတောင်းပြီးတော့ပါပြီဟုတ်ပြီတောင်းလို့တော့ပြီးသွားပြီဆိုတော့ဟုတ်ပြီထည့်ပြီးသွားပါပြီဒီမှာနော်သူ့အလိုထည့်ပြီးသားဒီမှာဒီပေါ်လာတဲ့ဟာကိုပေးလို့ရပြီဒီမှာကြည့်လိုက်မယ်ဆိုရင် free VPN for Chrome ဆိုတာတွေ့ရပြီပေါ့နော်ဟုတ်ပြီကျွန်တော်အလွယ်တကူဖွင့်ပေးလို့ရအောင်လို့ဒီမှာပြင်ကိုရှင်းလောက်နေလိုက်ပါဟုတ်ပြီဒီမှာပေါ်လာပြီကျွန်တော်အခုမှစတော့မှဖြစ်တဲ့အတွက်ဒီလိုစာလေးပေါ်ပါတယ် continue နေလိုက်ပါ okay start နေလိုက်ပါရပါပြီ no thing continuous free ပေါ့နော်ကျွန်တော်ဝင်သုံးပါဦး free ပဲသုံးမှာဖြစ်တဲ့အတွက်ဟုတ်ပြီဒီမှာ Netherlands ဆိုတာပေါ်လာပါတယ်ကျွန်တော်တို့မြန်မာပြည်အတွက်စင်ကာပူတော့ပါတော့အကောင်းဆုံးဆိုတော့ကျွန်တော်ဒီမှာစင်ကာပူရွေးလိုက်ပါပြီဟုတ်ပြီကျွန်တော် VPN စသုံးတော့မယ်ဆိုရင်ဒီ cloud လေးကိုချက်နေလိုက်ရုံပဲဟုတ်ပြီခု VPN is on ဆိုပြီးတော့ပေါ်လာပြီပေါ့နော်ဆိုရင်ကျွန်တော် VPN ဟာစင်ကာပူနဲ့ချိတ်ဆက်ထားလိုက်ပြီ okay ဆိုရင်ကျွန်တော် Facebook ကိုတောင်းလို့ရပြီပေါ့နော်ဟုတ်ကဲ့ကျွန်တော်ဒီ channel ဟာကျွန်တော်တို့လေ့လာထားခဲ့ဖို့ရဲ့အားရီကိုကျွန်တော် free တဖန်ပြန်လဲတင်ပြပေးသွားမယ် free channel တစ်ခုဖြစ်တဲ့အတွက် like and subscribe လုပ်ပြီးဖို့မြင်တယ်နော်အားလုံးကျေးဇူးတင်ပါတယ်ဗျာ